ုပြည့်စုံဘာကမ္မဝါဒဘုရားဘာသာတွေအာတွေးဆုံနိုင်တာဆိုလို့ဒီကျိဘာဘာ၃ချိန်လောက်ရှိဦးပါအရင်က၂ချိန်ဆွေးနွေးဘူးပါတယ်တွေးဆုံဘူးပါတယ်အဲဒီဘာသာတွေမှာခိုင်းအာဘယ်နှခုနဲ့တာဒီသမားကြည့်နေကြတာလည်း2000နဲ့ဟောပါလားဆက်ရှိအဲ့ဒါတော့ဆက်ရှိတယ်။ဒါတော့ဆက်ရှိခုနှစ်မှာတစ်ချိန်လောက်ပါတယ်။ဒီရှိရဆောင်လည်းမပါသေးဘူးဖြစ်ရှိသေးဘူးဖြစ်တယ်။ဟုတ်ကဲ့။အဲ့ဒီဘက်ကမှမတ်တက်ကြီးထိုးပြီးတာပါ။အဲ့လိုကြာဖြစ်တယ်။အဲ့ဒါခါ2018ခုနှစ်ကလည်းသတင်းကြော်လာပြည်နေမှာလောက်တာပဲနော်။အခါ2019နှစ်ကျတော့တစ်ချိန်လောက်ပါ။အဲ့ဒီချိန်လောက်တဲ့အချိန်ကြောင့်ဘုရားကြောင်းဟုတ်ကဲ့ပါပဲဆက်ကြပါမယ်။2020ခုနှစ်ကတော့ကိုဗစ်ကလည်းဖြစ်နေတာတဲ့ဆိုတော့အဲမလုပ်ဖြစ်ပါဘူးနော်။တတိယဝါဆိုတော့2018ခုနှစ်တို့2019ခုနှစ်တို့အားရှိဝေးလုပ်တာပါတော့။အဲကျုပ်တို့ကဒီဒီအားဆိုင်ပြီးတော့ဖိတ်တာတော့မပါဘူးလို့ပြောပါပါတော့။ဗန်လီမှာရှိတဲ့သူတွေကဒီပဲအသက်ကြီးဖြစ်လေကြတော့အပြည့်ပြေရောက်လာတဲ့ဒီရောက်လာပေါ့နော်အဲဖြစ်ပါတယ်ဒီတခါဆိုတော့ကျုပ်လည်းပဲနည်းနည်းအားဆိုင်ပါဘာဖြစ်လို့လဲလို့ဆိုတဲ့အကြောင်းအဲကျုပ်တို့ရဲ့နောက်ကနေပြီးတော့လိုက်ပြီးတောင်းတာဖြစ်နေနေနေတဲ့သူတွေကိုအဲမျက်နှာစုံကြီးစကားပြောခြင်းနဲ့စိတ်ပေါက်လို့ပါပဲကြတော့အဲဆိုမျက်နှာစုံကြီးစကားပြောခြင်းနဲ့စိတ်ပေါက်တယ်ဆိုတာရင်တော့တော့မပေါက်လားဆိုရင်တော့တော့တရားပါတရားပြောတာပုံပုံပေါ့နော်အဲတရားပြောတာပေါ့အဲခုကတော့ပေါ်မျက်နှာစုံကြီးကိုတရားပြောတိုက်တယ်လို့အဲ့လိုမျိုးယူဆပါတယ်မျက်နှာစုံကြီးကိုတရားပြောတိုက်တယ်လို့ယူဆပါတယ်လို့မျက်နှာစုံကြီးပို့ရတာတော့ခဲရင်နေပြီးတော့ကြာလို့နော်အိုးဝေးရရဆိုတော့မပြောနဲ့တော့မန္တလေးကနေပြီးတော့တောင်းမှာပဲမလေးညာရည်ညင်းနေဆိုတက်လာပို့ရဆိုတဲ့နဲ့ခက်တယ်လို့ပြောလို့ကံပြောကြရတဲ့အဖြစ်ရောက်တယ်ဗျာတကယ်လည်းပဲဒီ20ခုနှစ်တော့ကုန်ပြည့်တော့ပဲရှိသေးတယ်ပေါ့ဆိုယောဂတရားကပေါ့နော်အခုကြတော့နိုင်ငံရေးလည်းဖြစ်တယ်ဆိုတော့တက္ကန္တရာကလို့ဆိုရတာတော့ဖြစ်လာပြီလို့ပြောရမှာပေါ့နော်ပြောမစင်တော့အဲတိုင်းပြည်ကြီးပြတ်လာလို့ပြောရမှာပေါ့နော်တိုင်းပြည်ပြတ်တဲ့တော့ဥချွေပိုက်ဆိုင်ရာဥရေနဲ့တိတိငင်းငင်းအုပ်ချုပ်နေတာမဟုတ်တော့ရဲ့တော့အတိုင်းကြီးပြတ်တယ်ပြောပါတော့ခုလေတိုင်းကြီးပြတ်နေပြီဆိုတော့เนาะအာလူစီအဲ့လိုကြီးပြတ်နေတဲ့အချိန်မှာဘယ်နဲ့ကြောက်ခွန်ကြီးဒီတောင်းကားတွေကိုငါပြောချင်တာတော့လို့ပြောချင်ရှိတာပါเนาะအဲတိုင်းကြီးပြတ်နေတဲ့ကြာလည်းဘယ်တော့ကောင်းမှာတော့တိနေပါဗျာเนาะကုန်ပြန်တယ်လို့နောက်လည်းပဲကောင်းလာကြရလာမှဖြစ်ပဲကောင်းလာတာရဘလောက်ကြာမှကောင်းလာမယ်ဆိုတော့လေကောမကမနဲ့ကြည့်ရတော့ပြီးတော့လေကျုပ်တို့တွေကလည်းပဲကျုပ်ကလည်းပဲအသက်ကကြီးလာပြီရနော်အသက်ကြီးလာပြီဆိုတာ84ဖြစ်လာပြီရတာဆရာတို့ရဲ့ဆရာဖြစ်တဲ့ပုဂ္ဂိုလ်ဖြစ်တဲ့ကျုပ်ကအသက်84ဖြစ်လာပြီလို့ဆိုတဲ့ခါကြတော့အသက်84ကနေပြီးတော့85နှစ်မတိုင်ကလေးတည်နေနဲ့တည်ပါပဲ။အနေဦးဆိုရင်86နှစ်ဆိုလည်းတည်ချင်လည်းတည်ပါပဲကြတော့။အဲလိုဆိုတဲ့ခါကျတော့အာလက်ကြီးရလည်းအဲ့ဒီချိန်အထိကောင်းသွားမယ်လို့လည်းပြောနိုင်ဘူး။ကောင်းကျင်တော့ကောင်းမှာပေါ့။သူတို့ကလည်းတန်ရည်ဒီမှာမဟုတ်တော့လည်းပဲ။လက်ကြီးရဲ့နေထားတော့လို့ဆိုတာသူတို့တကြီးလည်းပဲတဲ့မအောင်မခံမနိုင်ပါဘူးကြတော့။အဲလိုဆိုတော့ဟာသူ့ချင်းရှိတော့ဘယ်သူစကားပြောမှကြိုက်တယ်ဒီစကားကတော့ငါကပြောကိုပြောခဲ့မှကြိုက်တယ်အဲ့လိုမျိုးလို့ဖြစ်လို့ပြောချင်တဲ့စကားကျွတ်တို့ရဲ့ပိဿုဘကမ္မဝါဒဘုဒ္ဓဘာသာလို့ဆိုတဲ့သူတွေကိုကျွတ်တို့ကနေပြီးတော့ပြောမှဖြစ်ပြောခဲ့ရမယ်စကားတစ်ခုရှိတယ်ပေါ့ဗျာအဲအဲ့ဒါတော့ဗာလဲလို့ပြောရှိတယ်ပြောမှဖြစ်ပြောခဲ့ရမယ်ဆိုတဲ့စကားကကျွတ်တို့ရဲ့တော်ကလေးတည်တည်တိဖို့ပြရတော့မှန်ပါပြတကယ်ကြတော့ကျုပ်တို့တိုင်းပြည်ကြီးရောကျုပ်တို့ဒီကဘာကြီးရောတော့တိကြဖို့ဖြစ်ပါတယ်အဘာဖြစ်လို့ဒီတိုင်းပြည်ကြီးရောဒီကဘာကြီးရောတိနေကြတာတော့ဘယ်စကားမို့လို့တော့ပြောက
ကယ်ကြတော့ရုပ်တို့ဘုဒ္ဓကထွက်လာခဲ့တယ်ဆိုတာဒီစကားထွက်လာခဲ့တယ်လို့ဆိုတာသိကြဖို့ပါဗျာတော့အဲအဲ့ဒီစကားကမာလေးလို့ဆိုချင်တာတော့ဒီအဲရုပ်တို့ကိုကိုအခုလိုမျိုးလိုဓမ္မဝိဟာရီလောက်ပြီးတာလာတာတာပေါ့ပါပိဋကဘာဓမ္မဝါဒဘုဒ္ဓဘာသာဆိုတော့ကျွတ်တော့လောက်နေခဲ့ဟုတ်ဗျာတော့ဓမ္မပြအဲ့လိုပြိဿုဘာကမ္မဝါဒဘုဒ္ဓဘာသာဆိုတော့လုပ်နေကြတာပါဘုဒ္ဓဘာသာလို့တင်တာမှငါလုံးလို့ပြောတာမှန်ပါဘူးဘုလိုလည်းဆိုတော့ဘုဒ္ဓဘာသာကိုဥထားတဲ့သူတွေရှိတာဟုတ်ရတော့မှန်ပါဗျာဘုဒ္ဓဘာသာဥထားတဲ့သူတွေကထေရဝါဒဘုဒ္ဓဘာသာတွေကသူတို့ဘုဒ္ဓဘာသာကိုဥထားတာပါเนาะမှန်ပါဗျာအဲ့သူကလည်းပဲဘုဒ္ဓဘာသာလို့တင်တာမှကလေးဥထားတာမဟုတ်ပဲねထေရဝါဒဘုဒ္ဓဘာသာလို့ခေါ်တယ်အဲဒါလို့ဆိုရင်တို့ကတော့တို့ကလည်းဗုဒ္ဓဘာသာပဲလုပ်ချက်တယ်ဗုဒ္ဓဘာသာဆိုရင်တို့ဘာသာနဲ့ရောနေတယ်ပေါ့နော်အဲ့လိုဆိုတို့ထေရဝါဒဗုဒ္ဓဘာသာကဖတ်မယ်ဆိုပြီးကြလားအခုလိုမျိုးလို့တို့နဲ့လာခွဲတော့လာခွဲတဲ့ဗုဒ္ဓဘာသာလုပ်တော့မယ်လို့ဆိုတဲ့အကြံတော့ပြီးတော့ထေရဝါဒဗုဒ္ဓဘာသာကတော့ဖတ်ပါတယ်လို့ဆိုတဲ့အကြောင်းကိုတို့ဒီလိုစာဖို့ပြီးတော့အကြောင်းကြားတယ်ဗျာအဲ့ဒီဘုရားစာဆိုလို့ရှိရင်လည်းလူပတိလူပတိကလေးတွေပေါ့နိုင်ငံတော်သမ္မတကြီးလည်းပို့တယ်နိုင်ငံတော်ပါတီဥက္ကဋ္ဌကြီးကြီးလည်းပို့တယ်နိုင်ငံတော်ဝန်ကြီးချုပ်ကြီးလည်းပို့တယ်အဲနိုင်ငံတော်သံဃာရေးဝန်ကြီးကြီးလည်းပို့တယ်ပေါ့ဗျာနော်မှန်ပါဘူးလူတိရှင်သားကျွတ်တော်ပြိဿုဘာကမ္မဝါဒဗုဒ္ဓဘာသာဆိုတော့ကျွတ်တော်ကိုသူတို့ရည်ကြည်လိုက်တာပဲလာတော့အဲအဲ့လိုကနေပြီးကျွတ်တော်တရားဟောတဲ့အခါဆိုရင်ခင်ဗျားတို့လည်းပဲသိနေကြတာပဲကျွတ်တော်တရားဟောတော့မယ်ဖြင့်စတရားဟောတာကျောင်းဝါဒနဲ့ရောဒီမှာဆိုရင်လည်းအမိန်းလေးမလုပ်လိုက်ဆိုပြီးသုတ်ပံကံတပါတိသာကိုယုံကြည်ပါ၏သုတ်ပံကံတပါတိသာကိုချင့်တတ်ပါ၏သုတ်ပံကံဓမ္မသစ္စာတိုင်းရှင်းသုံးကြပါ၏တဲ့ရောဆရာပြပြီးတော့ကျောချပေးတော့ပါနော်မှန်ပါပြီအပေးပြီးတဲ့နောက်ပါမှာကျုပ်ဖေးတရားဟောပါလေကနော်ဒီလိုကမ္မဝါဒဗုဒ္ဓဘာသာသာတော့လူတိတိလည်းများပါပြီဒီလိုပြိတ္တဗံကံဗုဒ္ဓဘာသာတွေလည်းတိသွားပြီလို့ဆိုတဲ့အခါကျတော့ချာမပြီးတော့ဘောနော်မှန်ပါချာမပြီးတော့ဆရာကြီးဦးရအောင်တို့ဆိုတဲ့လူတွေကဘုန်းကြီးမန္တလေးမှာကြာရင်လည်းပြိတ္တဗံကံဓမ္မသစ္စာကိုယုံကြည်ပါ၏နဲ့တရားဟောရေးစသပြောတယ်လေဘုန်းကြီးတရားဟောကြတော့ပြောဘူးလေသူကဒီလိုပြောတယ်ကလားဘာလို့မပြောတာလဲများတယ်ဩမန္တလေးလူတွေအားလူကျုပ်တို့လည်းတိတ်တွေ့ရတာပေါ့ရတော့နေနေရရကနေပြီးတော့လာကြတယ်သူကြီးလို့အဲ့လိုဆိုတော့လေအခုမှရောက်လာတဲ့သူကပါတယ်ကြာလို့အခုမှရောက်လာတဲ့သူပါတယ်ဆိုရင်တော့ကြာတရားဆိုလို့ရှိရဲ့ဘုရားဟောတာတရားအတူတူပါပဲလို့ဆိုပြီးတော့ပိုက်ပြီးတော့နာသွားမှဆိုရင်တော့တို့ပြိတ္တဘာကတဘာတိသာကိုယုံကြည်ပါ၏ခြေကပ်ပါ၏အဲ့ဒီတိုင်းပြည့်စုံပါပြီလို့ဆိုတော့ချပေးတာကြာလို့အဲ့လိုပြောရတယ်ကြာတာအဲဆရာကြီးဦးရအောင်တို့တကယ်ကိုကြုံကြတာမေးတယ်ကြာအချိန်ချိန်မေးတာပါမေတော့ကျုပ်လည်းပြောရတယ်ကြာသူတို့ကတော့ကျုပ်တို့ရဲ့ဗုဒ္ဓဘာသာကနှစ်ခုရှိနေတာဟိုရပမာဏမှာထေရဝါဒကလည်းဗုဒ္ဓဘာသာကျုပ်တို့ကလည်းဗုဒ္ဓဘာသာလို့ပြောတဲ့ခါကျတော့ဒီဗုဒ္ဓဘာသာနှစ်ခုကတူလို့လားလို့မေးရင်သူမှမတူတာကြီးမတူတာဆိုတဲ့ခါကျတော့သူတို့ဗုဒ္ဓဘာသာလို့ပြောပြီးကျုပ်တို့မသိရလေအောင်ဆိုရင်ကျုပ်တို့ကပိဿုပ္ပံဓမ္မဝါဒဗုဒ္ဓဘာသာလို့နာမည်ခံလိုက်တာဗျာနော်မှန်ပါပြီအခုအဲ့ဒီဟာကိုဖြုတ်ပြချင်ပြီလားပိဿုဘာကံဘုဒ္ဓပိဿုဘာကမ္မဝါဒဗုဒ္ဓဘာသာလို့ဆိုတာကိုဖြုတ်ပြချင်ပြီဗျာအခုတော့လေမှန်ပါပြီအခုတော့ဆိုတော့နင်းနေညညာလေးပါပဲဗျာနော်မှန်ပါပြီဖြုတ်ပြချင်ပြီပိဿုဘာကမ္မဝါဒဗုဒ္ဓဘာသာလို့မလုပ်ချင်တော့ဘူးဘယ်လိုလုပ်ချင်တော့လဲလို့ဆိုတော့ဗုဒ္ဓဘာသာလို့ပဲကျုပ်တို့ကိုကျုပ်တို့လုံချင်တော့တယ်ကတော့ပြုတော့ပါလဲဆိုဗုဒ္ဓဘာသာပဲကဲဒါလို့ဆိုရင်အရင်ကပြိဿဘာကမ္မဝါဒဗုဒ္ဓဘာသာလို့လုံတာကဘာဖြစ်လို့လုံတာတော့မသိဘူးထေရဝါဒဗုဒ္ဓဘာသာနဲ့ရောနေတာဆိုရင်လို့လုံတာလीမှန်ပါပြီအခုတော့ထေရဝါဒဗုဒ္ဓဘာသာလို့ဆိုတာကပြောင်းပြောင်းစင်စင်လေးဝေဖန်ပြီးကြည့်လိုက်လို့သိသွားတဲ့ခါကျတော့ထေရဝါဒကဗုဒ္ဓဘာသာမှာမဟုတ်ပဲ။အဲလိုဖြစ်ပါလေကွာ။ဘယ်လိုသိရလဲ။ထေရဝါဒကဗုဒ္ဓဘာသာဟုတ်ဘူး။ထေရဝါဒကဗုဒ္ဓဘာသာ
တော့ဘာသာမဟုတ်ဘူးတော့ဘာသာမဟုတ်ဘူးညတော့အဲ့ဒါကြီးကိုအဲငကူတွေကလည်းပဲသူကြည့်ရတော့ရှိနေတာတည်ကြပါလေဗျာတော့ဘာဖြစ်လို့လဲလို့ဆိုလို့ရှိရင်သုတ္တပိသုဘကမ္မဝါဒဗုဒ္ဓဘာသာရဲ့တာဝကတွေဟာထေရဝါဒဗုဒ္ဓဘာသာကိုသိကြီးတည်အရာမသွင်းခြင်းဘူးဗျာတော့အဲဆိုကြပါစို့အဥကျော်မြင့်တက္ကမတည်တယ်အာသူတို့ ਨੇ အတူဝါချမတာချတယ်အဲသူတို့အိနာဥညို့ဝေသူတဏီသိတယ်အဲတိရဝါဒဗုဒ္ဓဝါဒပုဂ္ဂိုလ် ਨੇ မတာချတယ်အဲတသိနေရေကလူရတော့နည်းနည်းတော်တယ်ဗျာသူတို့ကတော့ဥချစ်ပြုချစ်နေတယ်အဲဥချစ်ညို့ဆိုသူတဏီသိတဲ့အခါကျတော့သူတို့ကတော့တိရဝါဒဗုဒ္ဓဝါဒပုဂ္ဂိုလ် ਨੇ ဒါလည်းလုံးတော့ပေါ့နော်မှန်เออดาริไอ้ตัวตรัวแลดาวสู่จ๋าบ่เนาะอ่าดิมิโลโลปิโตบาธรรมวาดาพุทธวาดามาดาเริ่มขึ้นเนี่ยลงจ๋าได้คํามาปวยล้านนี่ลงจ๋าได้คํามาธีรวาดาพุทธวาดาพุทธีนี่เนี่ยไปลงได้จ๋าเนาะตรัวแลมีปตาจีนี่ลงจ๋าได้ถูกชื่อมันๆโอบาฤซุเป็นก้าวต่อจุตุเยพุทธวาดาโกตลอดๆก้าวต่อก้าวส่งแก่เลยคุณเต็มหมองเนาะမမဦးသိမ်းမောင်သူ့တမကတော့ပါသူ့တမအလူလုံးသူတို့ဒေသရဲ့လေထားလည်းပဲသူ့လူလုံးလို့ရှိရဲ့သူ့ရဲ့မူရင်းသားချင်းတွေရဲ့သားသမီးတွေရဲ့ပဲဒီလူထဲမှာရှင်ကောင်းဖြစ်နေထဲရအဲ့တော့အဲ့ဒါသူ့အကိုရဲ့သားသမီးသားတွေကိုလည်းပဲရှင်ကောင်းဖြစ်နေထဲပါလို့နမလုံးတွေကပြောတာပေါ့မင်းတို့မရှိနဲ့ဒီမှာပြောတယ်ဗျာမင်းတို့ကပြောနေတော့မင်းတို့ထတ်တက်တမမင်းတို့ကဘာမှမဆန်လည်းမရှိဘူးအဲ့လိုဖြစ်တဲ့အတွက်ဘယ်မှမလုပ်နဲ့အဲ့လိုတားတယ်အာဘုဒ္ဓသမီးလေးတွေရောက်လာလို့သူတို့ကတော့ဖြစ်ဖို့မဖြစ်ဘူးတို့ကတော့ထေရဝါဒဟိုရတော့တမဗျာအဲ့လိုဆိုတဲ့အခါကျတားလို့မရဘူးတားလို့မရတော့လည်းပဲကဲမင်းတို့လူကျဲတော့လူရငါသားတော့မင်းတို့ဒီမှာရှင်လုံးလောက်ပြရမယ်မခေါ်လိနေတော့အဲတော်တော်ဘူးသာပြီးတော့ခေါ်ဝင်မယ်လည်းထဲ့ကြပါမထဲ့တာပြန်လည်းမကပဲနဲ့အဲသူတို့အလူဝဲမှာဓမ္မုံရရပါဒါဒီခေကအတုတကအလူမနေတဲ့ရှင်လုံးနေတယ်ပေါ့နော်ဓမ္မုံရရမှာသူဦးသိန်းကလူလက်သက်ဝဲနေတာလည်းမပါနိုင်ဘူးပေါ့ဟောအဲ့လိုခုဖြစ်တာဗျာနော်အဲ့ရည်တက်ကြတဲ့ဖေကတော့သွားရောဒါလေတခါတော့ဦးသိမ်းမောင်ကတော့ဟိုကြီးသွားနေလိုက်တော့ဒီလူမနာချက်တောင်းမနေတော့ဘူးအလူမင်္ဂလာပွဲကြီးရည်တက်ချပွဲလုပ်တော့ပဲဆိုတဲ့အခါကျတော့ဩအဲ့လိုဆိုတဲ့အခါကျတော့ဖေကပွဲကြတာဗျာမှန်ပါဖေကပွဲကြတယ်ဆိုတာတခါတဲ့ဦးသိမ်းမောင်ဓမ္မရီယာဦးသိမ်းမောင်ကိုမခေါ်နိုင်တော့ဘူးအဲ့ဦးသိမ်းမောင်ကနည်းနည်းအဆင်းမြင့်နေကြအဲ့ဒီတော့အဲ့မန္တလေးမှာလည်းနေတယ်ပိုက်ဆံကြီးမျိုးလည်းနည်းနည်းရှိတာပေါ့ဗျာမှန်ပါအဲ့သူတို့ကတော့အရှင်းနေတယ်ဗျာအရှင်းနေတာဖြစ်တဲ့အတွက်သူတို့အောက်ကနေပြီးတော့မခေါ်တာခေါ်တယ်တိတ်ရေးမကြည့်ဘူးပေါ့ဗျာနော်အရှင်းမြင့်တဲ့လူကမခေါ်တာဆိုတော့ခံစားရအောင်ခေါ်တာအဲနောက်ကြရတဲ့ခါကျတော့ဘောရဘောမြို့သားအဲပါလေမြို့သားပရိသတ်မှုတို့ဒီမှာခင်ကြီးလုပ်တဲ့ခါကျတော့ကြီးကြီးရောင်းရပေါ့နော်မှန်ပါပြောရရင်ကကြသူတို့ဘက်ကနေတားရှိပါတယ်ဗျာ။ကိုသိန်းကောင်တို့လည်းကိုရှိသွားတယ်ဗျာ။တော့။ဟောအဲ့လိုရှိပါတယ်ဗျာ။နောက်တော့လည်းသူတို့ကပူချတာတော့ပါတယ်ဗျာ။တော့။အဲချတာတော့ဟောလည်းသူတို့ကပူချအထက်ကရောက်လာတဲ့ခါကျတော့ပြန်ပြီးတော့ပဲသူကိုပြန်ချိတ်ကပ်ပါတယ်ဗျာ။တော့။သူတို့ကတော့ဥသိန်းကောင်ဟာအဲခေတော်ဝါဒဘုရားဝါဒပုံကြီးကိုရာမသွင်းနိုင်ဘူးလို့ဆိုတဲ့အမျိုးပေါ့ဗျာ။ဒါဥသိန်းကောင်ကမဟုတ်ပါဘူး။အလုံးလို့ပြစ်တော့ကြပါပါဒီဟာဘုရားကြီးကိုရာမသွင်းနိုင်တော့မှန်ပါဘာဖြစ်လို့ရာမသွင်းနိုင်တာတုံးလို့ဆိုတဲ့အခါကျတော့လည်းပဲအဲဘုရားကြီးတွေကိုသူတို့တရားကဘာမှသူတို့ကလည်းမသိနေတာ哦သိနေကြတာ哦ဗျာတော့မှန်ပါအဲလိုမျိုးလို့ဖြစ်တဲ့အတွက်သူတို့တရားတော့တွဲနေတယ်သူတို့ဘိသာတိဋ္ဌိတွေကိုယူနေကြတယ်ခြေဘွားတွေယူနေတယ်နောက်ဘွားတွေယူနေတယ်ငါမဟုတ်သူမဟုတ်တွေယူနေတယ်ဒီကတော့ဘဝတွေယူတော့မိစ္ဆာဒိဋ္ဌိဖြစ်။ငါဘုဟုသူဘုဟုတွေယူတဲ့အခါကျနိယတမိစ္ဆာဒိဋ္ဌိဖြစ်။အဲ့လိုနိယတမိစ္ဆာဒိဋ္ဌိဘ
ုရားဘာသာပြည့်တဲ့တိုင်းဘယ်နဲ့နေတာပိဋကတိကြီးဖြစ်နေလဲဆိုတော့တော့လည်းပဲအဲ့ဒီဘုန်းကြီးတွေကိုမကြည်နိုင်ကြဘူးပေါ့နော်မှန်ပါဒါလည်းကျုပ်တို့တင်ကြားချက်ပါပဲဗျာနော်မှန်ပါကျုပ်တို့ကလည်းပဲသူ့ဒီဟုတ်ကိုတည်တည်ချာချာတောင်းတာဗျာရှင်းဘဝနောက်ဘဝတွေနဲ့ဒါမဟုတ်သူမဟုတ်တယ်ဘလို့ကြဖို့ဒါပြစ်ပေးပါလို့ဆိုတာမျိုးတဏ္ဍမာတိုင်ကကျုပ်တို့ကလည်းတောင်းတာဗျာတောင်းလို့မရတော့ကျုပ်တို့ကတရားဆွဲတာပေါ့ဗျာတရားဆွဲတဲ့အခါကျတော့အဲ့ဒီရထုံးကိုသူတို့ကနေတော့မရှင်းနိုင်ဘူးရှင်းရင်ကျုပ်တို့ကိုအနိုင်ပေးရဘာလို့လဲကျုပ်တို့ကပါဠိတော်နဲ့ပြောတာလေမှန်ပါအဲ့လိုအနိုင်ကလည်းမပေးနိုင်ဘူးလို့ဆိုလဲဆိုတော့သူတို့လည်းအကြံဉာဏ်ထုတ်ကြတာပေါ့နော်အကြံဉာဏ်ထုတ်တဲ့အခါကျတော့ကျုပ်တို့တရားမသိဘဲနဲ့တရားသိတယ်လို့ပြောတဲ့အတွက်ဒါဖြင့်သတ္တဓမ္မဘာသာကြီးကကြားပါတယ်ဆိုပြီးဒါလေးကိုမြည်နေတယ်ဘုရားခေါ်လာကျားတို့ကိုတောင်းခိုင်းတယ်နော်။ဆောင်းနေတယ်ကြည့်ရ။အဲအဲ့လိုပေါ့နော်။ဒါသူတို့ကတော့ဖြင့်အဲသူတို့တွေကလည်းပဲခါရဲ။ကျောက်ကိုပါရတိကနဲ့ဆွဆွဲတာပေါ့သူတို့ကပါရတိကကြားတယ်ဆိုတော့အဲအဲ့လိုမျိုးလိုအဲလုတ်တဲ့အခါကျသူတို့ကလည်းအေးကြားကြား။ဘယ်လိုထားပါရတိကချလိုက်တော့မင်းတို့တော့ဒါလည်းဘာမှတောင်းမရှိတော့ဘူး။ဘယ်လိုဖြေတော့ဖြင့်ခေတော်ဝါဒဗုဒ္ဓဘာသာနဲ့ဘာနာတာသာပြုဖို့တက်မရှိဘူး။လို့ဆိုရင်ငါသိနေတဲ့ဟာငါလည်းရတ်တာလို့ဒီကူလူလူများပြုတာပြန်ပါအဲ့လိုဆိုတော့ဒီကောင်ကဘုရားဘာသာဖတ်တယ်ဆိုတော့ဘုရားထွက်လိုက်တာဟုတ်ဗျာတမပါ့အဲ့လိုထွက်လိုက်တဲ့အခါကျတော့ဒါဒီကောင်ကဘုရားဘာသာဟာတော့ဖြစ်မဟုတ်ဘူးမဟာဘူးမမှန်ဘူးလို့ဆိုတာပေါ့နော်အဲ့ဒီအောက်မှာနေနေရေဘုရားတရားစီကိုမရောက်ဘူးဘာဖြစ်လို့လဲဆိုရင်နော်မိစ္ဆာဒိဋ္ဌိဖြစ်နေတာကတစ်ချက်ဒီကဲတိုးပြီးတော့လုံးလိုက်လို့ရှိရင်ဒီတော့မိစ္ဆာဒိဋ္ဌိဖြစ်နေတာတစ်ချက်ပေါ့ဘယ်လိုမှတရားကြီးကိုသူမရောက်နိုင်ဘူးအဲ့လိုမျိုးဖြစ်တဲ့အတွက်ထေရဝါဒဗုဒ္ဓဘာသာပုံကြီးတွေဖြင့်သူအလုံးချဖို့မဟုတ်တော့ဘူးလို့ဆိုတဲ့ဟာမျိုးသိကြတာပေါ့ဗျာမှန်ပါဗျာအဲအဲ့လိုမျိုးလို့သိတဲ့အတွက်အဲညို့တို့ကနေအဲ့လိုသိတဲ့အခါဒီတရားဟောပြီလို့ဖြစ်တော့ညို့တို့တရားနာတဲ့သာဝကတွေကလည်းသိကြပြန်သေးတော့တာပေါ့နော်မှန်ပါဗျာသိကြတဲ့အခါကျတော့ဒါပေမဲ့လို့လေကိုကမတားတော့လို့ဘာလို့လို့တခုလောက်ပြီလို့ဆိုလို့ချင်တာတော့ကျုပ်တို့ကဘာပြီးပါလဲပွဲလန်းလို့ရဘူးကြီးမပါလို့လည်းမဖြစ်ဘူးဗျာနော်မှန်ပါပြီဒီဒီတော့တော့တော့အနှွေထားသတဲ့ရှင်ပြင်းကြီးอ่ะဘိုးဘက်ကနေပြီးတော့တထောနေပြီးတော့ထေရဝါဒဘုရားဝါဒဘုန်းကြီးတွေတက်လာပြီးတကလားငါတို့တိုင်းပြည်မှာပွဲလန်းတခုလောက်ရဲ့အဲ့ပွဲလန်းလို့တဲ့အိမ်အရောက်ဘုန်းကြီးတွေကိုပြရမယ်အဲ့လိုမျိုးလို့အမိထုတ်တယ်လို့ပြရတယ်ဗျ။အဲ့လိုဆိုတော့လေဗမာပြည်ကပွဲလန်းဆိုရင်ဘုန်းကြီးမပါလို့ဖြစ်ကုန်ပါတော့တာပေါ့ဗျာနော်။မှန်ပါ။ဥပမာဘုန်းကြီးဆန်းတည်တာကိုအခုထိတောင်းမှခါသွန်းတို့ပြီးကြလားဟုတ်လား။အဲကောင်းတာဒုက္ခတိတို့လာပါသေးတော့လာပါသေးတော့ ਨੇ ပြောနေတော့ရှိသေးတယ်ဗျာနော်။ဘုန်းကြီးကတော့ကောင်းတာဒုက္ခတိလာပြီးသားပါဗျာနော်။မှန်ပါ။လာပြီးသားဖြစ်လို့မလို့လူရဲ့စိတ်ထဲကနေပြီးတော့ဘုန်းကြီးဆန်းကိုဥညွတ်ပြကြတာပေါ့လား။မှန်ပါဗျာအဲသူနေတဲ့နေ့ဆိုလို့ရှိရင်တခါတည်းကိုသူ့ဒီပါပြီးပန်းပန်းခွေလေးချပါတော့တကယ်ကိုလေးပြူနေကြတာဒါသူကကောင်းအတူတူရောက်နေတာပဲပေါ့လူရဲ့စိတ်ထဲမှာသူဟာလူကောင်းဖြစ်ခံနေရတာကောင်းအတူတူရောက်နေတာလို့ပြောရမှာပေါ့နော်အခုဒီမသိတော့ကောင်းအတူတူလာပါသေးတော့ကောင်းအတူတူလာပါသေးတော့နဲ့ပေါ့ပြောနေကြသေးတော့ရှိတယ်ဗျာနော်အဲအဲ့လိုပေါ့ဗျာတကယ်တော့မသိကြဘူးပြောပါတော့နော်မှန်ပါအဲ့တော့ဒါတို့တို့ဖြစ်အဲဘာမှကိုမကြည့်ဘူးနောက်ဘဝတွေနောက်ဘဝတွေလို့ရှင်းဘဝတွေလို့ဟုတ်ပါတော့မှန်ပါအဲငါမရှိတာသူမရှိတာတွေလို့ဆိုဘာမှလည်းမသိပဲနဲ့ဘောကဟုတ်တာတွေတို့လောက်တာတွေကိုတို့တို့ကသိနေရတာဖြစ်တယ်ပဲတို့တို့ကတော့တို့ကိုအတုံးမချခြင်းအတုံးမချခြင်းဘယ်လိုလဲကိုနေနေရတာခေတ္တဝါဒဗုဒ္ဓဘာသာတော်ထဲမှာနေနေရတာဆိုတဲ့အခါကျတော့ဘသူမှအဲ့ဒါတွေကိုရစ်ဆန်လို့လည်းမရဟုတ်ဖြစ်နေတာပေါ့ဗျာ။ဟောအဲ့လိုတွေ့တဲ့အခါကျတော့ဒါကျုပ်တို့ရဲ့တရားတွေကမှလည်းတိရဝရဗုဒ္ဓဘာသာတွေလို့တော့ဒါလက်ခံမနေကြပါဘူးဗျာနော်။မှန်ပါ။လက်ခံမနေကြပြီမဲ့မတွဲတာမလျှောက်တာနဲ့ကတော့အဲလုံးပြီးကြတာပဲဗျာနော်။မှန်ပါ။အဲ့တော့ဘာဖြစ်လို့လဲလို့ဒီဟောတိရဝရဗုဒ္ဓဘာသာဆိုတာကဘုန်းကြီးတွေပဲ။သူကဗုဒ္ဓဘာသာရဲ့ခေါင်းဆောင်နေဟောဘုန်းကြီးဆိုတာပေါ့နော်။မှန်ပါ။တို့တို့လည်းထေရဝါဒတော်ဟောနေပြီးတော့ဝင်ဖားလာခဲ့တယ်ဖတ်လာခဲ့တယ်သူပဲကြာเนาะအဲ့လိုဖတ်လာခဲ့တဲ့သူဖြစ်တဲ့အတွက်ထေရဝါဒဗုဒ္ဓဘာသာကိုဗုဒ္ဓဘာသာလို့ကျုပ်တို့လည်းသိနေတာကြာ
မှန်ပါဘူးဘာလို့ကိုကိုလည်းလည်းပဲဒီတော့ကဗုဒ္ဓဘာသာနဲ့ထွက်လာတာဖြစ်တဲ့အတွက်ဗုဒ္ဓဘာသာလို့တို့ဘယ်လိုကြောင့်မြင်တာလို့ဆိုတဲ့ခါကျတော့တို့ကဝိနည်းတရားတွေကိုကြကုန်ကြခဲကျင့်ကြတာဗျာနော်မှန်ပါမကျင့်တဲ့သူဆိုတာကတော့လေကုကိကလေးပါတော့နည်းနည်းပေါ်လာတာပေါ်လာနော်မှန်ပါအဲကျုပ်တို့ရဲ့သာတင်သားခေလောက်ကတော့နည်းနည်းတော်သေးတယ်ကြာနော်မှန်ပါအခုခေတ်ကတော့တောက်ကြစားကြပါကြရွေးညာတွေပေါ်တော့အများပြားတော့ဖြစ်ကြပေါ်ဒါလည်းအထူးပြောကြလို့ပါဘူးကြာနော်မှန်ပါဘာဖြစ်လို့လဲဆိုရင်တရားမရှိဘဲနဲ့ဒီဝီဒီပဲထိတ်နေရတဲ့အခါကြတော့အဲဒီဝီဒီကိုဘယ်တကယ်ထိတ်ကြပါ့မလဲတရားနော်အမအဲမထိန်တာကြာတဲ့ခါကျပိုးပူပြီးမထိန်တာတော့ပေါ့နော်အဲ့တော့ဘာဖြစ်လို့ဆိုမထိန်မဖြစ်ဘူးဆိုပြီးခါလာဝိနည်းဖြာယုံနေလောက်ကြတာပေါ့နော်အမဝိနည်းဖြာယုံနေလောက်ပြီးဒီဝိနည်းဖြာချတယ်အပြစ်ရှိတယ်လို့ချတာလေးတယ်မပြီးရဲနဲ့အဲအဲ့အပြစ်လို့ရင်ကတော့ဒါသူ့တော်ရင်ပေါ့လူမှုကြာယုံရတယ်ပဲအေးယူပေးရမယ်လို့ခါဥတည်လုံလိုက်တာဗျအမအဲ1980ခုနှစ်လောက်ပြီမှာပါဗျာနော်အဲ့လိုခု89ခုနှစ်လောက်ပါတယ်ဗျာအဲ့လောက်ဒီမှာဥတွေလုတ်လိုက်တဲ့အခါကျတော့ဟောခွန်ကြီးတွေအဲတို့တကယ်လို့သာအပြစ်ရှိလို့ရှင်တော့ဒါအပြစ်ပေးခံရမယ်လူမှုရုံးကအပြစ်ပေးလာတကယ်တော့ခွန်ကြီးရဲ့ပြစ်မှုကျူးလွန်တဲ့အတွက်ဒါတော့လူမှုကဘာမှလုပ်ချင်မရှိဘူးဒါပဲလို့လည်းပဲမဖြစ်တော့တဲ့အတွက်လူမှုရုံးကသာအရေးမယူရဲ့ဟုတ်ပြီတော့ကိုရိုင်လဲပြူလဲပြီးသွားတော့မှာဖြစ်တယ်ဆိုတော့ဒီလိုမျိုးလို့သွားလို့ခံနေတယ်ဆိုတော့လူမျိုးရောကနေလောက်ရတာပေါ့နော်လူမျိုးရောဆိုတာလဲချောင်ရတာပဲဗျာနော်တမပါအဲမချောင်နိုင်ရင်တော့မရဘူးပေါ့နော်ရန်ကုန်ကဘုန်းကြီးတစ်ပါးအဲလိုပဲမလေးရှားလာတဲ့တက္ကမတယောက်နဲ့ဗလဲမှာတွေ့တယ်တဲ့တဲခုခါဟိုတယ်ပေါ့နော်တွေ့တော့တစ်ခါတည်းအဲ့ဒီဘုန်းကြီးကသူ့တက္ကမပေါ့အဲ့ဒီဖက်လုံးပြီးတခါလာကာမဂုဏ်မှုပြုတာပေါ့နော်မှန်ပါအဲ့ဒီကမကလည်းဘယ်လိုစိတ်ပေါက်လို့လဲတော့မသိပါဘူးအကုန်လုံးတင်ကားနေကိုလုံးထွေးပြီးတော့ပိုက်ပြီးခါတက်ပြေးလာခဲ့တော့ဟုတ်ရဲ့ဟုတ်နော်မှန်ပါထွက်ပြေးလာခဲ့ပြီးတော့တိုင်တော့တာသူကအဲ့ဒါကိုသူ့လိုကြားရတယ်ဗျာနော်ဘုရားတို့လည်းကြားမိကြမလားတော့မသိပါဘူးကြားမိပါလေပြေသူ့လိုလားတော့တစ်နေ့ဘယ်လိုကြီးလုပ်ကြရသလားပေါ့နော်မှန်အဲ့လိုမျိုးလို့แต่ถ้าไอ้ไตบีเป็ดเนี่ยไอ้คุณเนี่ยก็พอแล้วจะไม่จ๋าเลยเนี่ยโอเคถูกเนาะครับๆพอรู้ว่าตัวนี้ย้ายไปเนี่ยครับตัวนี้ย้ายไปเนี่ยเนี่ยจะเตียยุ้ยเนี่ยอภิษาเลยยุ้ยถึงย้ายได้รู้ตัวบอกมาป่ะเนาะครับมวยย้ายเองมาติดเลยเตียเตียနိုင်တယ်รู้ช่วยหาได้มั้ยกูเลยตายนะครับเนาะครับไอ้รูปမျိုးนี่อ่ะตรงย้ายน่ะเนาะครับไอ้รูปตัวเราเนี่ยอ่าวีนี้นี่เลยแท้จังไงล่ะพอซะအဲ့တော့ဝီနည်းနဲ့ဖြတ်တဲ့လူကဖြတ်ပေမဲ့ယူသေးတဲ့လူကလည်းတော့ယူသေးပါတယ်ဗျာနော်အဲ့တော့အဲ့ဒီယူသေးရတဲ့လူတွေဟာတော့ဒါဗျာသူမရှိတဲ့နောက်မှာသူ့နေရာကိုမတူထားမိကိုယ်ဝေရမလဲလို့ဆိုတဲ့ဟာကိုညွှန်ပြတဲ့အခါမှာပုံကူတယောက်ယောက်ကိုသူကသူ့နေရာမှာမထားခဲ့ဘူးသူ့နေရာမှာဘာထားခဲ့တယ်လဲလို့ထင်တော့ဒီဝီနည်းရရဲ့ဓမ္မရဲ့ငါဟောပြီးသားရှိတာပဲပေါ့ပြည့်ညက်ပြီးသားလည်းရှိတာပဲပေါ့အဲ့ဒါမင်းတို့ရဲ့ဖျားပဲပေါ့လို့ဟောဒီလိုပြောတာပေါ့ဗျာတမပါအဲ့လိုဆိုတော့တကယ်ဝီနီးတွေကိုတို့ကနေပြီးတော့တကယ်လိုက်နာပြီးနေတယ်လို့ဆိုတော့အာတို့လည်းပဲဒီသားတနာတော်တဲကဘုံဒန်းနေပါပဲလို့ဟောသူတို့ကလည်းဒီလိုပဲအမှုမဲ့မှမဲ့နေလိုက်တာဗျာနော်တမပါဗျာအမှုမဲ့မှမဲ့နေလိုက်ရနေပြီးတော့ခုနောက်ပိုင်းရောက်လာတဲ့ခါကျတော့အဲဓမ္မတွေကိုဒီစီချာချာကြည့်လိုက်တဲ့ခါကျတော့โอ้ลูกเอ่อคือธรรมะโหจุโตพยาโหล้อมาโหเปียเนาะครับมาครับเอ่อธรรมะโหพยาโหล้อมาဖြစ်တယ်ด้วยจุโตเลยเป็นยุคตุรโหมาโหว่าเลยเตยยีไม่จีญูจินเปียเนาะครับมาบาบิโลไม่จีญูจินน่ะโหสุดต่อไอ้ยุคตุรเยยุคโหก็จุโตเยพยาโหติณีได้อติได้ว่าเลยเปียครับကျုပ်ဘုရားကိုတည်နေတဲ့အတ္တယုတ်တုတော်ဆိုရဲအယုတ်ကအဲ့ဒီအတ္တရှိသူဖြစ်တယ်လို့မဆောင်နိုင်ဘူးဗျာနော်မှန်ပါဘာလို့ယုတ်တုဆိုရလဲပဲဘဘူးဆရာတွေကအာတန်ဖိုးပေးခံရတဲ့အတွက်သူတို့ထုကြတာဘူးဗျာနော်မှန်ပါဘုရားဖြစ်ပြီးရောပေါ့နော်ဘုရားဆိုရင်နေရွက်ကမခုံးထောက်လို့ဆိုနေရွက်ကမခုံးထောက်နေရမယ်ပေါ့ဒါတော့ဟုတ်နော်မှန်ပါဒီကတည်းကအဲမြေခုံးတစ်ခုကြားထဲမှာကပါလဲ
ဟုတ်တယ်လို့မွေးချင်တော်လေးပါဆိုဒီနေရာလေးလာမွေးလေးနဲ့လုံထားတာပေါ့နော်မှန်တော့ဟိန္ဒူတွေလုံကြတာပါဗျာအိန္ဒူတွေကမာတွေဆိုလို့ရှိရဲ့ဟုတ်တော့သူတို့ရဲ့နေအောင်ကြားမှာအနီးကလေးတို့ကြတာပေါ့လားမှန်ပါအဲ့လိုမျိုးလို့ဆိုတော့ဒါပါပြီးရပဲဆိုတဲ့ဟာမျိုးလို့လည်းပေါ့ဗျာအဲ့လိုမျိုးနဲ့ယုတ်တူတော်တွေလုံကြတာဆိုတော့ဒီယုတ်တူတော်တွေကိုကြည့်ပြီးတကလားဘုရားကြီးကိုကြောက်အောင်မလို့ဘုရားသူတို့ဘုရားကြီးကိုရောက်တဲ့အခါကျတော့ဒီယုတ်တုတော်တွေအားလုံးဟုတ်ဘူးလို့ဆိုတာသူသိတယ်ပေါ့ဗျာမှန်ပါတကယ်ဒီယုတ်တုတော်တွေကိုသွတ်တော်ကပ်ဖို့လို့ဆိုတာလည်းပဲသူတို့တွေကမှာအဲဘယ်လိုအသေးစိတ်လေးဆိုတာကိုငယ်ငယ်ကလေးကအမြဲတမ်းသွတ်တော်ကပ်လာခဲ့ရပါတယ်သူတို့ဘုရားကြောက်ပါပေါ့ဗျာမှန်ပါဗျာကပ်လာခဲ့လေသွတ်တော်ကောက်ကြကြကောက်ပြီးကလာဘုရားရှိသွားပြီးကလာတင်စားလိုက်တာပဲဖြစ်ပါတယ်ဗျာပြီးတော့လေကျုပ်တို့ထွန်းသားတဲ့အခါမှာကြီးစီထူတာပေါ့ကြီးပေါင်းထူတာပေါ့အဲကြီးစီသွားထူလိုက်တာပဲကြီးပေါင်းထူလိုက်တာပဲဟုတ်တော့ဘာမှကျုပ်တို့ပြည့်လူခဲ့တယ်တန်းခဲ့တယ်လို့ဘာမှကျော်ပြားကြီးသွားချတာကျော်ပဲသူသားရင်သားသားရင်နေဆွဲရမျိုးပေါ့နော်အဲ့တော့သူလိုတာကတော့ကျုပ်တို့လည်းပဲမလေးနဲ့ပူရနော်ကမမလေးနဲ့ပြင်ပဲလဲမလုကောင်းဘူးလို့လည်းမသိပါဘူးဗျာဟုတ်တော့ဒါရီလုံးနေကြဟာကြီးဘိုးဗျာနော်လုံးနေကြဟာကြီးဆိုတော့မလုကောင်းဘူးလို့လည်းမသိဘူးတကယ်ပဲကိုကြီးကိုလုံးဖို့သိသိချာချာရောက်လာတဲ့အခါကျတော့ဘလုံးနိုင်တော့တာတိသွားတယ်ပေါ့နော်ကျမဘူးအဲတိသွားတော့ပြောမသိတော့ကျုပ်တို့ရုတ်တုတော်တွေရှင်းတုတော်တွေသေဒီတော်တွေဟုတ်ပါနော်သေဒီဆိုတာလည်းပဲတိကြပါဗျာသေဒီဆိုတာကတော့ဒါဟိုကွန်လို့ထင်နေရတယ်ပေါ့နော်ကျမအဲဟိုလွတ်လပ်ရေးကြောက်တိုင်ကြီးကလွတ်လပ်ရေးပွင့်နေတယ်နော်ကျမအကွန်ပေါ့နော်ကျမကွန်ဆိုတာကနန်းတော်นี่กูပြောတာသူ့ဝေးတဲ့နေရာကိုပြောတာလို့ဒီလိုပြောရမှာပေါ့ဗျာเนาะမှန်ပါဘူးဟိုဘယ်လိုလို့ပေါ့ဒီသူ့ပြည့်မှာခေတော့ဟိုလည်းမော့အပါကွန်းချင်းကြီးစာရှိတာပေါ့လားဗျာအဲအဲ့လိုမျိုးလို့ပေါ့ဒါကျုပ်တို့လည်းပဲဒီကြောက်တယ်လည်းလွတ်လပ်ရေးပုံပေါ့เนาะအဲ့လိုမျိုးလို့ပဲကျုပ်တို့လည်းပဲဗုဒ္ဓဖြစ်ကတ်တဲ့ကွန်းပေါ့ဒါဗုဒ္ဓစီရပေါ့เนาะတကယ်တော့ကျုပ်တို့ရဲ့မိဘတွေအတွက်တည်ထားတဲ့ကူအုပ်ကူလေးပါတယ်ပဲဖြည်းဒီပါပဲဗျာနော်အဲ့ဒါလဲကောပါပဲလို့ပြောရမှာပေါ့နော်ဒါပေမဲ့ကျုပ်တို့ကမာရီကတော့ဖြည်းဒီကိုသွားပြီးတော့အလေးလိုအုပ်ကူသွားပြီးတကလားဘာလုပ်တယ်လို့သိမရှိပါဘူးဗျာနော်တဲတော့တဲအုပ်ကူသူများတဲတော့ကူတဲတဲ့သဘောပါပဲဗျာနော်ဒီအုပ်ကူကိုအဲ့ဒီအုပ်ကူနဲ့တက်ဆိုင်တဲ့သူတွေကတစ်နှစ်တစ်ခါမှရောက်လေရလားမသိဘူးလို့ပြောရမှာနော်မှန်ပါကျုပ်ရဲ့တသက်လုံးလေးတစ်ခေါက်ပါရောက်မယ်မဖြစ်ပါဘူးဗျာနော်မှန်ပါတို့မသိဘူးချင်းလည်းပဲပေါ့နော်အဲဘောဆရာလေးတို့တော့ကတို့ပြေကိုအုပ်ကူတယ်လားမတည်ပါဘူးဗျာတဲလို့ရောတည်ဘူးလားတည်ဘူးတည်ရောတည်တာပေါ့တည်ဘူးတည်လည်းရောက်မှာဟုတ်ပါဘူးဗျာဟုတ်နော်အဲ့လိုပါပဲဒါမှန်တော့အုပ်ကူတယ်လေဆိုတာအသေးမှကိုယ်မယ်ဗျာနော်မှန်ပါအစီရီဆိုတာနဲ့အုပ်ကူနဲ့အတူတူပါပဲဗျာနော်။အုပ်ကူရဲ့ပုံတရားကတော့စီရီရဲ့ပုံတရားမျိုးလို့မဟုတ်တဲ့အတွက်တခြားနာပါပေါ့နော်။စီရီရဲ့ပုံတရားကျုပ်တို့ကတရားပုံတရားမှမဟုတ်တာပဲဗျာနော်။အိန္ဒိယပုံတရားမျိုးလို့ဒီလိုကြီးဖြစ်တာပါဗျာ။တရားပုံတရားဆိုရင်တော့လည်းဒီလိုနေမှာမဟုတ်ပါဘူး။ဘာလို့လဲတေယုတ်ပြာဒီအုပ်ကူကြီးကြီးပါလားနော်။တေယုတ်ပြာအုပ်ကူကြီးဆိုလို့ရှိရဲ့စီရီဟုတ်လို့နော်ဟုတ်ပါကျုပ်တို့ဇာအုပ်ကူမျိုးလဲဟုတ်လို့လားဗျာဟုတ်ဘူးဗျာနော်တို့ကတော့တကယ်ကိုအိမ်ကြီးလို့လို့ယူရလို့ပေါ့နော်တကယ်တော့တို့ကလည်းပဲပြစ်ထားတာလည်းမဟုတ်ဘူးဗျာတကယ်ကိုတို့ကစီကြီးပဲဗျာနော်တို့သားတို့တပည့်တို့ပြည်သူပြည်တို့ဆိုတာရပြီဖေးသွားသွားပြရတာနော်အဲနေ့တင်လဲသွားသွားပြီးဒီကလာတို့တခါလဲပွဲလာလောက်ရတာနော်ကျုပ်တို့စီကြီးတွေလဲပွဲလာလောက်ကြရတာမဟုတ်လားတမအဲ့လိုလောက်တာပါဗျာနော်တို့လာတော့အဲ့ဒီစီကြီးတွေလဲကျုပ်တို့ရဲ့ဘုရားရဲ့တကယ်ဂုံကြီးတွေပေါ့ဗျာနော်ဘုရားကဂုံကြီးဆိုတာဘုရားကလူမှုအတွက်ဆောင်ရွက်သွားတဲ့ဆောင်ရွက်ချက်အကောင်းသားတွေကိုဘုရားရဲ့ဂုံကြီးတွေပြောတော့ပါဗျာနော်ကျုပ်တို့ကလူမှုအတွက်အကောင်းသားဆောင်ရွက်သွားတယ်ဆိုတာအရိယသစ္စာပဲဟာလို့အရိယသစ္စာနဲ့ဆောင်ရွက်သွားတာကသူသေးပြီးတော့အခုလိုပြောလို့အမှုတော်တွေရဖို့ဆိုတာဝေးရောပဲသူသက်ရှင်တော့ဘာအမှုတော်ရလို့ဟုတ်တော့အဲသုသားကျင်နေသူရွာထဲသွားထုတ်ခံအရက်ထဲသွားထုတ်ခံလူသားရတာပဲခေါ်လားသူเจ้าမှာသုံးကြိုက်နေလို့သုံးဥတွေလို့လာဖို့လားရှိလို့လားဗျာတော့ရှိဘူးဗျာအဲ့လိုဆိုတော့တကယ်တော့ကျုပ်တို့ဗျာအမှုတော်ကပုဂ္ဂိုလ်မဟုတ်ပါဘူးလို့ဘယ်လိုပြောရမလဲဗျာတော့တကယ်ကိုယ်ကသူအဖြစ်အောက်ဆုံးလူအဖြစ်နဲ့ယက်တည်ပြီးတာက
လူရဲ့အကျိုးကျေးဇူးကိုပဲသူထမ်းရွက်နေတဲ့ပုဂ္ဂိုလ်ပဲဗျာတော့အမှန်အဲဒါကြောင့်လဲသူ့လေဒီကတိတန်အောင်မမိနိုင်ကြတာလို့ပြောရအောင်တလို့ဆိုသူ့ကုံကြီးကဒီရုပ်ပုံနေဒီစီရီနဲ့မလုံတော့မလုံတော့အမှန်မလုံတော့ပြင်မလို့လည်းပဲရုပ်တော့မွေးကလေးကဒီစီရီတွေနဲ့ဒီရုပ်ွားတော်ကြီးကအဲကျွတ်တော့နေပြီးတော့ကိုယ်ဝယ်လာခဲ့တာဆိုတော့လေကျွတ်တော့နဲ့ဝဲနေတာဗျာတော့အမှန်ဝင်းနေရာကနေပြီးတော့အဲနောက်ဆုံးကျတော့ဘာဖြစ်လာလဲလို့ဆိုတဲ့အခါကျတော့ဟာလို့မဟုတ်ပါလားလို့ပေါ့နော်အဲလိုမျိုးလို့ဖြစ်တဲ့အတွက်ဒါဝေဖန်တတ်လာတယ်ပေါ့နော်ဘာဖြစ်လို့မဟုတ်ပါလားလို့ဆိုတာဒီဟာဆိုပြီးတော့သူတို့ရဲ့တရားလို့ဆိုတာပြောတာရှိတယ်ကျတော့ဒီတရားဟာဘုရားဘာသာရဲ့တရားဆိုတာကဘာလို့လို့ဆိုတော့ယုံနာမယ်ကျတော့မှန်ပါဘူးဘာဖြစ်လို့ယုံနာလို့ပြောရတဲ့လို့ဆိုလို့ရှိရဲ့အဲဒုက္ခဘဝပြည်မှာပိဋကသုံးပုံတော့မဟုတ်တော့အစသုံးအဋ္ဌကမိကပုဂ္ဂိုလ်ကြီးပေါ့ဗျာတော့မင်းကတိပိဋကတရားဆရာတော်ကြီးပေါ့နော်တိပိဋကတရားဆရာတော်ကြီးဖြစ်မဲ့သူရဲ့ဆရာဖြစ်တဲ့သူဟာတို့လိုမင်းကပါပဲအရှင်ပညာတတ်တာပေါ့နော်အဲ့ဒီဆရာတော်ကြီးကဒေဂာနီးလာတဲ့အခါကျတော့သူ့ရဲ့တပည့်လုပ်တဲ့သာနာပေတာပုဂ္ဂိုလ်အောင်ပေါ့နော်တိပိဋကတော့မပြရသေးတဲ့အတွက်တိပိဋကတော့မဟုတ်ဘူးကွာဖြစ်သေးဘူးပေါ့နော်အဲအဲ့လိုပဲတရားသွားပြီးတော့ဆွေးနွေးလိုက်တာပေါ့နော်ဆွေးနွေးလိုက်တော့သာဝယူပဲသာဝယူပဲဆိုတော့ဗလာသာဝယူလာတဲ့အခါကျတော့သူကဂါထာလေးတစ်ခုရေးပြလိုက်တယ်ကွာအဲ့ဒီတရားဆိုတာပါပဲဆိုတာပေါ့နော်နာမရူပံဝသံဘောတိတံဝတံဝဒိဋ္ဌိဝေဒိသနာယုတ်တရားနှစ်ပါးပဲဖြစ်တာရှိတယ်။နာယုတ်တရားနှစ်ပါးပဲဖြစ်နေပြက်နေတာဖြစ်တယ်။ဟောဒီတစ်ချက်ကထာဝကပြောလိုက်တာပေါ့နော်။တမန်ပြန်။နေညတရတမ္မာတံဘောတိနေညံတမ္မာနိရုဒ္ဓတိဆိုတော့အဲအဲ့ဒီနာယုတ်တရားနှစ်ပါးလွဲပြီးတာလားဖြစ်တာပြက်တာမရှိဘူး။ဟုတ်ပါတော့။အဲချုပ်တာလည်းမရှိဘူး။ဒီကာထာလေးပြောလိုက်တာပဲဗျသို့လို့ကတော့နာယုတ်ကြည့်ရပါပဲလို့သူပြောတာပေါ့ဗျာနော်မှန်ပါဘူးကဲနာယုတ်ကြည့်ရမှာပဲလို့ဆိုတော့ဩငါတို့ဒီရဝါဒဘုဒ္ဓဘာသာကနာယုတ်ပြောတာပဲဗောနာယုတ်ဆိုတာပရမတ္ထတိစ္ဆာပဲဗျာနော်မှန်ပါပရမတ္ထတိစ္ဆာကိုပွားများရင်ပရမတ္ထတိစ္ဆာပွားများတဲ့ခွန်ကြီးကတကယ်ပရမတ္ထတိစ္ဆာကိုပေါက်ရောက်တဲ့အဖြစ်ရောက်ပြီဆိုရင်သူပရမတ္ထတန်ကာလို့ပြောရမှာနော်မှန်ပါဗျာပရမတ္ထတန်ခါဆိုတာကတော့မလုံမချက်တန်ခါပဲဗျာတော့တမပါဗျာအာမြတ်လွာတွေလည်းတန်ကြည့်နေတာမရှိဘူးမျက်စိတွေလည်းလှုပ်ကြည့်နေတာမရှိဘူးဖြစ်ပါပေါ့နော်တမပရမတ္ထတန်ခါဆိုတော့သူ့ရုံဏ်ရှိတာဟုတ်သူ့ဘာသိကိုနားကြာရှိတယ်ဗျာတော့တမအဲ့လိုဆိုတော့ဒီပရမတ္ထတန်ခါတွေရဲ့လက်အောက်ခံပေါ့ဗျာပရမတ္ထတန်ခါဖြစ်တော့မရောက်ဘူးပရမတ္ထတွေကိုသင်ကြားလေ့လာသိဘူးပြီးတော့နေနေကြရတာဟုတ်ဟုတ်ပါလားတမပါအဲ့လိုဆိုတော့အဲ့ဒီပုံကိုယ်တွေကနေပြီးတော့တရားဓမ္မဟောကြားပေးပြီလို့ဆိုရင်လည်းပဲဒီပရမတ်ကပဲရိုက်ပြီးတော့ပဲဟောကြတာနော်တမပါအဲ့လိုဆိုတော့ပရမတ်ကတကယ်ကြတော့ခင်ဗျားတို့လည်းပဲရှုံရှုံချာချာပြောတာမဟုတ်ပါဘူးအဲ့ဒါလေးလည်းနားထောင်ပေးပါပရမတ်ကတကယ်ကြတော့ဘာမှမဟုတ်တာဗျာနော်တမပါအဲ့ဒီပရမတ်ကိုအဆုံးတိုင်လှုပ်လိုက်လို့ရှိရင်တုံ့ကြရောက်တုံးညရောက်သွားပြီဆိုဘယ်ဟာကောင်းတယ်လဲမသိဘူးဘယ်ဟာမကောင်းတယ်လဲမသိဘူးဟုတ်ပြီနော်အဲ့လိုမသိတော့တဲ့အတွက်ဘာလို့ကျင်တာလဲမဖြစ်ဘူးဘာမလို့ကျင်တာလဲမဖြစ်ဘူးအဲ့တော့ဘာလို့ကျင်တာဖြစ်တယ်ဆိုလောဘဘာမလို့ကျင်တာဖြစ်တယ်ဆိုဒေါသမို့လားလောဘလည်းမရှိဘူးဒေါသလည်းမရှိဘူးဆိုတဲ့အကြာဟာဒါဟာတရားရတာပေါ့အဲ့လိုဆိုရင်ဒီငြိမ်းချတာပေါ့တဲ့ဟောနိဗ္ဗာန်ဆိုတာအဲ့ဒါလို့ပြောတာကြနော်တမန်နိဗ္ဗာန်ဆိုတာအဲ့ဒါလို့ပြောတာလို့ဆိုတဲ့အခါကျတော့ကဲအဲ့ဒီဟာကိုဘုန်းကြီးတွေကသင်ပြတာကလူတွေကိုလည်းဟောပြောနေတာလူတွေကိုလည်းအဲ့လိုဟောပြောနေတဲ့အခါကျလူတွေကလည်းပဲအဲ့ဒီဒီထိတော့မရောက်ပြီပဲသူတို့ကိစ္စဝိစ္စလုပ်ငန်းကြိုင်ရမလေးရှိတဲ့အတွက်အဲ့ဒီဒီထိမရောက်ပြီပဲဘာဖြစ်တယ်လဲလို့ဆိုလို့ရှိရင်အဲ့ဒီဒီကတော့ဟုတ်တယ်ချက်ကတော့လူတွေကထားထားကြတာပါတော့သင်မှာထားထားတဲ့အခါကျတော့လူတွေကလည်းအဲ့ဒီပရမတ်ဖြစ်ပဲညွတ်ကြတာကတော့သင်မှာပရမတ်ဖြစ်ပဲဦးညွတ်ကြတဲ့အခါကျတော့ဟောဘာဖြစ်တယ်လဲလို့ဆိုရှင်သူတို့လူတွေကလည်းပဲအကုန်လုံးကလည်းပဲအဲညှိုးနေကြတာကြတော့မှန်ပါတယ်သူတို့ဘာဖြစ်ကြီးကိုကြည့်လိုက်လို့ရှိရ
ဘယ်လိုပြောလို့တော့ရှေးခါကပြောခဲ့တဲ့တရားတစ်ပုဒ်ရှိတာကိုပြောရကြားဖို့ပါပါတရားတိုက်ရင်တရားတတ်တယ်ဆိုတာတရားပြောတတ်တာပေါ့နော်စာရေးတတ်တာပေါ့နော်စာရေးတတ်တယ်စာရေးဆရာဖြစ်တယ်စကားပြောတတ်တယ်စကားပြောဟောဆရာဖြစ်တယ်ဖြစ်ဒီလူကတော့လူတတ်ပဲမဟုတ်လားမှန်ပါဗျာအဲ့တော့ဒါပါပြောလို့လဲဆိုတော့တရားတတ်လို့ဟုတ်တော့တာတတ်လို့ပေါ့တော့အဲ့လိုမျိုးလို့တာတတ်တာကိုတရားတတ်တာပြောတာပေါ့တော့တကားတတ်တော့ဆော့တယ်ဟုတ်တော့ကြောက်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 လုံးတယ်ပေါ့ဗျာတရားတတ်တော့ဆော့တယ်ပေါ့တော့အဲတော့တကားတင်းကြူတတ်တော့တဲ့ပြော့တယ်တဲ့ဟုတ်တော့ဘာလဲတကားတတ်တော့ဆော့တယ်တင်းကြူတတ်တော့ပြော့ပြော့တယ်